tui le ne se ku re chuma ga bien ma ve se nyu ya phi ya me de ko shin le ne ko ko bai ti chin le bo no yai ni ya ve phi ba le shin ti chin na me ya cha ho wa bien ma le yong ji mu wa 0% ma ve ti chin ma cha yong ji mu ma shi ba bo ba lu le so ko wa ko yong ji mu shi da alo a ka ye ti yau san ye ve wa da na ba la ပွဲတွေမှာစူလို့ရအောင်ပဲပေါ့နော်ဘလိုမျိုးကြီးအစိုးရနဲ့လည်းမလောက်စားပါအောင်အဲဒီနေ့ကတော့ဟိုဟာကိုပိုင်တချင်းလေးပေါ့နော်အဲရိုက်နေရပဲဖြစ်ပါတယ်ရှင်ဆိုတော့ကိုပိုင်တချင်းလေးပေါ့ဘလိုလဲဒီအိုင်ဒီယာရိုက်ဖြစ်တာအမန်ကလွန်ခဲ့တဲ့ကြာပြီပေါ့နော်ကြပါပြီပေါ့တချင်းအဲနယ်ပွဲတွေသွားလို့ရှိရင်ပြိဿတ်တွေကအလူတောင်းဆိုကြတာကိုပိုင်တချင်းလေးဆိုပေးလို့မရဘူးလားဆိုမရှိဘူးလေမရှိတော့ဆိုစရာမရှိဘူးအမှားကျတော့အာပွဲတွေမှာဆိုလို့ရအောင်ပဲပေါ့နော်ဘလိုမျိုးကြီးအစိုးရနဲ့လည်းမလောက်စားပါဘူးဆိုတာပထမဆုံးကိုယ်ဟုတ်တကူတော့တချင်းပေါ့တကူတော့တချင်းပေါ့ဒါတို့ပြေးပြထားတယ်တချင်းနဲ့လည်းနည်းနည်းလေးတက်တယ်ဆက်ပြီးပါတချင်းနာမည်ကတော့ဟိုကဘီရင်မလေတချင်းနာမည်ကဘီရင်မပြီးလို့ရှိရင်ဟိုတေးရကြတော့ဝေဖုံးခန့်ဟာအဲ့လိုမျိုးလေးပေါ့ဆိုတော့ပုံစံလေးကြတော့ဘယ်ဘက်ကိုသွားတာအဲနည်းနည်းမြူးမြူးလေးပဲသွားထားတာပေါ့အဲ့လိုမျိုးကိုနဲ့ကိုနဲ့လိုက်မဲ့ပုံစံလေးပေါ့ဆိုတော့ဘီရင်မဆိုတာကူကြီးလေးရောပြည့်ထားတယ်ပြိတ္တကောကူကြီးလေးအတိကကွာအဲ့လိုမျိုးတချင်းလေးထဲမှာပါရစာသားလေးရောကွာလူလူချင်းမဆနာအတင်းဖြင်းဆိုရရဲ့ပန်းလေးနဲ့ပောက်တယ်လို့သဘောထားမယ်အဲ့လိုအတင်းဖြင်းနေပေါ့နော်ဟာပြောရမယ်ဆိုလို့ရှိရင်အဲ့လိုအဲသူများရဲ့အကြောင်းကိုမဟုတ်မမှန်တဲ့ဇာတ်တွေအတင်းဖြင်းနေတဲ့အဲ့လိုဇာတ်တွေလည်းကိုယ်ဘယ်လောက်ပြောအဲ့လိုပန်းလေးနဲ့ပောက်တယ်လို့သဘောထားမယ်ဆိုပြီးအဲ့လိုသဘောမျိုးလေးနဲ့ရည်ရထားပါရှင့်ဒါဘယ်လိုမျိုးလဲဒါတန်တချေးစီအားဆက်ပြီးပြင်တာဒါကိုခံကိုလူချင်းတဲ့ဟာအတက်တဲ့ပေါ့အဲကိုလူချင်းတဲ့ဟာအတက်မို့တီးရေးစီအားရေးထားပြီးသားရေးထားပြီးသားအကုန်လုံးနားထောင်ကြည့်လိုက်တော့လေကျွန်တော်ဘွားလေးနဲ့အဲ့လိုနည်းနည်းစင်နေတာနဲ့အဲ့ဒါလေးလှုပ်ဖြစ်တာပေါ့အချင်းလေးကြတော့ဘာရှိဘူးမရှိဘူးတချင်းနဲ့ယုံကြည်မှုက 0% ပါပဲတချင်းမှကြယုံကြည်မှုမရှိပါဘူးဘာလို့လဲဆိုတော့ကိုယုံကြည်မှုရှိတာအဲ့လိုအကရဲ့တရုပ်ဆောင်ရဲ့ပဲဝါသနာပါလားအကရဲ့တရုပ်ဆောင်ရဲ့ပဲယုံကြည်မှုက 100% လို့ပြောလို့ရတယ်အမေဟိုဟာအစိုးပိုင်းကတော့ကျွန်တော်ကကိုတော့တိတ်အားမကြပါဘူးဒါပေမဲ့ဟိုကနေကြလို့ရှင်တော့ကိုတချင်းလေးစုံနိုင်တယ်ဆိုတဲ့ဟာလေးပဲအဲပြကျင်တာပေါ့တခြားကမရှိပါဘူးအဲ့ဒါကြောင့်ဒီတချင်းလေးတော့ဘယ်နဲ့ကျောင်းကိုပြနေရလဲဆိုတော့အဲဒီတချင်းလေးကမုံစလာကနေရလေကိုနဲ့စီးမျောနေရအဲနားထောင်လိုက်ကနေကအဲတအားကြိုက်တာနဲ့အဲ့လိုမျိုးစတူဒီယိုမှာလည်းတိတ်မသွင်းလိုက်ရဘူးတီချယ်ထရေစီပါလေတီချယ်ထရေစီကတေချာဂိုင်းလိုင်းလေးနဲ့လုတ်ပေးတော့မှအဲ့တခြားလေးပေါ့တမီးရေဒီလိုနေရာလေးတွေဆိုအစိုးလိုင်းကတော်တော်ခတ်တယ်အိုင်ဟိုင်ဟေးအမစစ်ပြေးမနေဘူးသူရမဲဘာတုံးနေအဲ့လိုအများကြီးရှိတယ်အဲ့လိုမျိုးပေါ့နော်အစိုးပိုင်းကကြတော့တော်တော်ခတ်တယ်အတန်ရဲ့သူသွားတဲ့အဲ့ကီးကိုလိုက်ဖို့ဆိုတာမဖြစ်နိုင်ဘူးအဲ့လိုမျိုးစူးစမ်းရတာပေါ့စတူဒီယိုမှာဆိုလဲအိုင်ဆိုအဲ့လိုတွေလုံးဝလားတချင်းဆိုတာစိတ်ပင်ပန်းတယ်လို့ပဲသိပြန်မှန်းတယ်လို့ပဲတချင်းဆိုတာပိုပင်မှန်းတယ်လို့ပဲကတာအဲ့လောက်မဟုတ်ဘူးကျွန်တော်အဲကတာဆယ်ဘုံလောက်ကားချင်းနေတချင်းဆိုတာပင်မှန်းတယ်ဘာလို့ဆိုဟာအဲ့လိုကီးတွေလည်းမှတ်ရသေးရဲ့အဲ့လိုမျိုးပေါ့ဝင်နာထွက်တာပြီးလို့ရှိရင်ဝင်နာထွက်တာလည်းမှတ်ရသေးရဲ့တချင်းစာပြဓာတ်ထဲမှာမေ့နေသွားပြီအရာအမတ်တရားနေနေရတော့အဲဆရာကောင်းတမကောင်းနေနေတွေ့တာပေါ့နော်တီချယ်ထရေစီတို့အာတချင်းလေးရကြတော့ဟိုဟာကိုအုပ်ကတီးပေးထားတာပေါ့အကိုကတီးပေးထားတယ်တီချယ်ဂိုင်လိုင်းကကြတော့တီချယ်ထွေစီလုတ်ပေးထားတယ်ပေါ့မမရရတော့ဆရာသမားနေနဲ့တွေ့ခွင့်ရတယ်စုံခွင့်ရတယ်အစိုးလိုင်းနေနဲ့အဲတီချယ်နေနဲ့တွေ့ခွင့်ရတယ်ပေါ့ဟုတ်ကျေးဇူးတချင်းဆိုပြီးတော့အဲ့လိုပြောနေရတချင်းမစိုးဘူးမစိုးဘူးဒါဟိုကလေကိုယ်ပွဲမှာဟိုကတခါကျရင်ကိုပိုင်တချင်းလေးစိုးပေးပါလားဆိုတဲ့အချိန်မှာစိုးပေးဖို့ပဲလုပ်ထားတာတချင်းစိုးတော့မစိုးတရုပ်ဆောင်နဲ့ကြော်ညာပဲရိုက်မှာပါကြော်ညာနဲ့အကပဲလုပ်မှာပါငြိမ်းမင်းသမီးလေးလို့ဇာမင်းသမီးလေးလို့မုန်းတာကူထေကတာဆုံးတချင်းအခုဟာတချင်းကလှုပ်ရှားဖို့တော့မဟုတ်ဘူးပေါ့နော်အဲအငိမ့်တချင်းလေးလည်းထွက်ပြီးသွားပြီအငိမ့်လှုပ်တာလေးလည်းပြီးလို့ရှိရင်ဟိုဟာအညာဆန်းဆန်းလေးလည်းလှုပ်ပြီးသွားပြီးပြီးလို့ရှိရင်တော့ဒီအခုမြူးမြူးလေးပေါ့အဲမြူးမြူးလေးလည်းလှုပ်ပြီးသွားပြီပေါ့အဲ့လိုမျိုးပေါ့အာ
ဝါသနာပါလို့တော့မလို့မဟုတ်ပေါ့နော်ကိုယ့်တခြင်းလေးကိုအဲနေမှာရောက်လို့ရှိရင်ဖြောပြီးလို့ရအောင်လောက်ပဲအဲ့လိုမျိုးဆိုတာပေါ့နည်းနည်းလေးထွက်ပဲတခြင်းလေးကိုညီမတခြင်းလေးနည်းနည်းလေးတရားနေဆိုပြပြောကြောင်းကြောင်းတွေးလေးနဲ့စိတ်ကူတဲ့ကျမကပြင်မှာပဲစင်ညွန်ရဖြစ်ရမယ်ဒီကိုရှင်လေးနဲ့ဘာမဆိုကုန်လုံးလဲသဘောကျစီစဉ်မယ်စင်ကစလာတကွေးကျမကချစ်တတ်တယ်ဒီလောကကြီးရဲ့လိုအပ်သမရှိတဲ့အရာရာဟာပြည့်ပြည့်စုံမယ်စိတ်ကူးလေးရွလွင်မယ်ဘဝကပျော်စရာကွယ်ကျုံဆုံးလာလောကလဲရင်ဆိုင်ကျော်ပြည့်ရမယ်တတိနဲ့ခွန်အားရှိပါတယ်နှလုံးသားလေးလာရင်ကွယ်ဒီကဘာကြီးလဲလှနိုင်မယ်လေဘလို့မစိုးကနေချစီအရင်အဆိုတင်နဲ့တက်ခဲ့ပြီလားအဆိုတင်နဲ့ကျတော့မတက်ခဲ့ပါဘူးအဆိုတင်နဲ့တီချာတွေ့စီနဲ့ကျမှတင်ပြီးတော့လားတီချာတွေ့စီကကျအစားဆုံးသူတင်ပေးတယ်အကုန်လုံးအဲ့လိုဘလိုလေးသွားဘလိုလေးသွားအဲ့လိုမျိုးစင်ပေါ်မှာဆိုလို့ရှိရင်လည်းဘလိုလေးယုံကြည်မှုရှိရှိဆိုမကြောက်နေနဲ့အဆိုပိုင်းကတော့ကြောက်တယ်မိုက်ကန်ရုံကြောက်နေကိုကကိုကသွင်းတာကလိုက်လို့ရတယ်ဒီလားအဲ့မိုက်ကန်ရုံအဆိုပိုင်းကအဲ့လိုတချင်းစာသားတွေကဘယ်ရောက်တော့မှမသိအဲ့လိုမျိုးတီချာဆွေစီကတော့တင်ပေးတယ်မကြောက်နဲ့ကိုယ့်ကိုယုံကြည်မှုရှိရှိဆိုပေါ့အဲ့ဆိုရင်တော့တမီနောက်ပိုင်းဆိုတတ်သွားလိမ့်မယ်အဓိကကတော့ဟိုနေပွဲဒီမှာကျတော့ပြိဿတ်တွေကတောင်းဆိုကြတာလေကိုပိုင်တချင်းလေးဆိုပေးပါအောင်ဘာညာကိုပိုင်တချင်းမှမရှိအဆိုတော့မဟုတ်တော့ကိုပိုင်တချင်းလည်းမရှိဘူးလေမရှိတော့မဆိုရအောင်အာသူများတချင်းပဲအဲ့လိုပွဲတွေမှာအာဝယ်ပြီးတော့ပဲဆိုလိုက်တော့တီရလောက်တာမြင်တော့ရင်ခုန်တက်တဲ့ရဲ့ပါရှင်စဉ်းစားပါတယ်လွန်ခဲ့ကြာမင်းနေတချင်းလေးအဲ့လိုမျိုးလှုပ်ချင်တာပေါ့နော်လောက်တော့လောက်ကြည့်ခြင်းနဲ့ကိုအဓိကတော့ဘတ်ဆောင်ပေါ့နော်ဘလိုမျိုးလေးဘလိုမျိုးလေး idea လေးရှိမလဲအငိတ်ဆိုလဲအငိတ်တခြင်းလေးကိုပိုင်အငိတ်တခြင်းလေးအဲ့လိုမျိုးပဲအရင်ကဆိုပွဲတွေမှာဆိုလို့ရှိရင်အဲ့လိုမျိုးပရိသတ်တွေကမြမအကလေးကပေးပါအောင်ဆိုတော့ကျွန်တော်မြမအကကိုကပေးတာကပြီးတော့အငိတ်လိုလေးကပေးတာပေါ့အကြသူများတခြင်းနဲ့အငိတ်တခြင်းလေးတွေနဲ့ကတာဒါပေမဲ့အဲ့ချိန်မှာတေးရေးဆရာဟိုကနေတာကြည့်ပြီးတော့ကိုပိုင်တခြင်းလေးနဲ့မကချင်ဘူးလားပေါ့နော်ကိုပိုင်တချင်းလေးနဲ့ကချင်သူရေးပေးမယ်ဆိုတာနဲ့ကိုဖော်ဝေးကနေပြီးတော့အဲ့လိုအာပြင်အမှုပညာသင်ဆိုတဲ့အငိမ့်တချင်းလေးလည်းလာမသိဘူးသူကရေးပေးသေးတယ်။အဲ့ဒါလေးရေးပေးပြီးတော့မှအခုပွဲတွေမှာအဲမြမအကလေးကပေးပါအောင်ဆိုအငိမ့်လေးကပေးလိုက်တယ်။အဲ့ပရိသတ်တောင်းဆိုတဲ့ဥစ္စာလိုက်လုတ်ပေးနိုင်လိုက်လုတ်ပေးနိုင်အောင်ပဲလှုပ်ထားတာပေါ့ပရိသတ်ကညီမလေးအငိမ့်တချင်းလေးကပေးပါအောင်ဆိုကပေးတယ်။ဒါမှမဟုတ်လည်းအိန္ဒိယအကလေးဆိုရင်လည်းကပေးတယ်နိုင်ငံခြားကဆိုရင်လည်းကပေးတယ်အဲတချင်းလေးလည်းဆိုပေးပါအောင်ဆိုဆိုပေးမယ်အဲ့လိုပုံစံမျိုးလေးပေါ့ပရိသတ်ကိုလိုက်လုတ်ပေးနိုင်မယ့်အရာလေးတွေပဲလုပ်ထားတာပေါ့ဆိုတာကြလားဘယင်မဆိုတော့ပုံစံမျိုးရိုက်တာအောင်လို့ထားခေါင်းဝင်တိတဲ့အတိုင်းပဲလေလေပုံမှာတက်တော့မှာလို့ဟိုခေါင်းဝင်ဝက်ကနေကဒီတက်မှာလူနှစ်ယောက်ကအသာလေးဆန်နေဝက်ကနေကအဲ့လိုမျိုးပေါ့ဒီအမြင်မတူနေကြပါဘူးเนาะအဲကျွန်တော်ပုံစံလေးနဲ့အရင်တော့ဆိုရင်ပုံမှန်မြမဆန်ဆန်လေးတွေဝတ်တယ်မြမဆန်ဆန်လေးတွေတချင်းရိုက်တယ်ဆိုတော့ဒီပုတ်လေးမှာမတူတဲ့အဲ့လိုခေါင်းဝင်ကကားကြီးတွေနဲ့ပေါ့နော်ခေါင်းဝင်ကကားကြီးတွေနဲ့လေးပေါ်မှာပြန်မလားလို့ဝတ်ကြည့်တာမပြန်မအောင်အောက်တင်ပြီခေါင်းဝင်ကြီးကလေးကြီးတွေပဲအဲ့လိုမျိုးဟုတ်အဲ့လိုလေးပေါ့တချင်းလေးရောလားဘယ်လိုဆက်လဲတချင်းလေးကတော့ဟိုမကြခင်ထွက်မှာပေါ့ဟုတ်ဆိုတာလားပရိသတ်ကိုချိုးပြတ်ထားကြတာကျိုးပြီးတော့ဟိုဟာဟိုဟိုကြိုက်ကြိုက်မကြိုက်ကြိုက်ပေါ့နော်ကြိုက်ကြိုက်မကြိုက်ကြိုက်အာကြည့်ပေးကြတယ်အားပေးကြတယ်ဆိုရင်မကြည့်စမြိုက်တင်ပါတယ်လို့တချင်းလေးတည်းမှလည်းဟိုကဂီတာလောကလည်းမဟုတ်တဲ့အတွက်ကြောင့်အမားတွေများပါသွားခဲ့လို့ရှိရင်လည်းကျူတီမီတောင်းမှချင်ပါရှင်